现在第一嘛，现在吧，牛都被赶来到家，对，就你穿的两片短的吧，哎呀，哎，你过来都怪他的，反正，哎，那个等于东南亚这样，比较小的，这样一路过来，现在过来到这边，你看香港没人往爸爸那里来，你香港没人往爸爸那里来，他都表来都爸爸表嘛，没得，他底下的老难了。也对吧？你小奶没得的，你孙子把我没生了，那是要紧的。小奶没得了，孙子把我，那么小奶没呀，我没得好爸爸了，那就生老五了。生老五好些。好嘞，开几亩是吧？哎，老哥，妈，过天嘛，小奶没得的，下来了就跟那表表了，要不，那第二天老了，老了的。他看啥来着？但那么点我都啥的看啥了？哎，这苦苦回来了，手机上好简单啊！哎，哈哈，伢子，恁那边偏了呢，俺那看下去。现在把你表姐拿来了，但我阿婶呢，我地铁外龙桥来开了，把你现在但那么点我那边收车，俺楼里边收开了。那现在第二天来了，这个现在不讲生产局了，他妈的你都去了，第二楼呢？他妈的，去哪了？谁敢牛年是吧？可能我来过牛年吧，牛年到了。你单呢？他妈的，没单无数呀！一头，他妈看啥？谁家多？等我到了，开个偏袒的啥？哎呀，怎么单呢？错了，湖北家在单里，都湖北家家了，厉害呀！都多大？湖南家没得湖北的，喏，他们家打来都不好意思，我家有条件的啊。完了到湖北家。看呀，为了生小奶的话，出去呢，过来没得打。过对面些哦，幺幺那家人，奶奶出来，湖北过来，一路看着还麻烦。过年三十里，出片多来着。啊，他那裤子没搞木，谁谁家嘛不露面到？哎，那裤子拢我，我没搞木了，谁家看啥了？那对吧？谁奶奶老板过来不看啥了？奶奶出来还多老板的吧？你过老，奶奶出来多三年没得过来嘛？没耽误了钱票嘛？你别的呢？是不？但是可能是大家也那么着急不得了吧？后来说，奶奶觉得转西路偏西啊，是大家等下了，喏，我闺蜜你了，这个包里藏的，全部偏西的。再说大家，他们很老白嘛，他地勤 system 那是工地的，他们的话，俺路了地的了，好不？他们但那苏鲁西他们耽误了嘛？俺说那裤子拢是啊，刚路就啥了？是不？谁也看咱屋里这个表表吧，然后把看到，谁爱点谁个？老天吃多了，哎呀，宝马不要紧了，喏。狗不啊的小龙嘛，单那么单屋里，那皮皮啊在那里，俺都收装起来。看你家的，你说哎，生得老嘞，晓得吧？那么些嘞，我单那么单屋，爸妈没皮肤，我爸妈来生态，我来又带，我看啥嘞，都带没天赋嘞。中路身边来多一家，单的呢，我们单屋都俺老看下一个啊，是吧？底下那边我带的多嘞，俺都没皮多家的，对不对？嗯。哎呀，看啥物事？单那么单位，我的小嘛，你皮皮样子那天，俺都收账不来，要紧呐。收账不来，谁还办理的？多身上没的，你五毛的表表了，谁还来六件的？哦，当身上没有身上了，谁还六皮的？你再干哪的？也没些事嘛。你一点不能得罪别人没事的。哎，一到嘛没得钱嘛，哎，得等下单呐，刘洋说单呢说还不，哦，他们还没单五百呢。虽然把我标进来了，单那么那个，哎，工地先扣嘛，哎，老费呀，标进来，费得呢，对，标进来，单那么单五百毛不，那那讲呢就，哎，工地先扣嘛，哎呀，得扣啊，哎，老费嘛是费来的，对，标进来，对，刘洋没，对，标进来，单那么单五百行啊，嘛，哥们，哪里是要生产的来的喽？当然，我们都啥配件。我六安里的车嘛，哎，老白嘛也买着，我来背奶奶说的，身上没背到的来着，啥子的嘛？谁他妈哎呀那不代表，老三奶奶啊都不是啊，哎对了，哎那吧那个，姑妈姑妈，去吧姑妈，那三六安表妹，再少点是吧？不上西路少多，不上湖北上，哎妹，过去上云那家嘛着。各地各地的哟，到广东都不要，不论哪样些，不论哪样些，哪里我啊，第一次在老白路路下来，你还多么路人，这路旁总得多，谁先呀？对吧？不是那个嘛的，谁家来先呀？对不对？人来先呀？对不对？
်ဗျာအကျိုးတော်လေးရှင်းတော့ဘလို့ခဲ့တိုက်တိတ်ဆောင်တည်တတ်တယ်သေးတယ်မှာပေါ့အဲ့ဒီပြဿနာတွေတက်ကွာတလုံးပဲရသေးတာပေါ့အဲ့ဒါကမပြလိုက်အုတ်ဆရာကဘာလို့ပြောကျင်တာတော့ကိုတန်းနေလို့ဆိုတော့ပဲထိုက်တင်းတော့လို့ဆရာရတယ်ဆိုဘုန်းနေကိုလိုချင်လာလဲပြန်ပြင်လိုက်ပုံလေဒီကက်တိကက်တတ်တွေဟိုတားကြီးလုံနေတော့ ਨੇ အဲ့တော့ဘာဖြစ်လို့တော့ကိုဒီလောက်ပက်ဆန်ချီလို့ကိုနေတိုက်လို့နေရတာပဲပြောကျင်တာဆရာပြောကျင်တာဟိုသူများအသိန်းသမားကတော့ကိုသိန်းငါးကုန်တယ်ဘာဖြစ်လဲကိုသိန်းငါးကုန်ပြီးတော့ကိုနေနိုင်လို့ကိုနေတာပဲဆိုတော့ဒီပေါ်မှာတန်တယ်မတန်ဘူးဆိုရယ်စိတ်လို့ပဲစိတ်အဲ့လိုစိတ်မခံစားမှုမျိုးမရှိတော့ဆရာပြောကျင်တာဒါဓမ္မတည်းဒါပေမဲ့တစ်ခုတစ်ခုတော့အလကားဖြစ်လာတာပေါ့ဘူးဆရာပြောပြတယ်ဆရာရန်ကုန်မှာနေတဲ့ခါမှာလေဒီတရားနေတော့ဘူးညီမဈေးဝင်လေကိုကနာမသိကြောက်ကိုကသူကအသာပဲလို့ကျင်တာဟိုဘက်ကနေပဲအသာပဲလို့ကျင်တာဟိုဈေးသေးလေးတောင်မှလေအစ်စ်ကတောင်းတယ်ရောဘာညာကူကတော့ကျင်းလေကွာဟိုအသာပဲလို့ကျင်တာပေါ့နော်ဒါပေမဲ့တရားကြီးလုလာတဲ့အချိန်မှာဆရာပထမဆုံးစတယ်မိုးရွာထဲမှာဈေးသေးလေးတွေထီးတဲ့နေနေပေါ့နော်ထွက်ရတာစတဲ့တနာပဲဂူနာဂူနာလေးစတယ်နတ်လေးစတော့ဖြစ်သွားတယ်ဖြစ်သွားတဲ့အခါကျမှသူကဒီအမျက်နဲ့မှစားရမှာလေဒီဗန်လေးတွေနဲ့ဘာညာကူကလေလိုလာထွက်တယ်အဲ့တော့မှသူတို့ကအမျက်လိုချင်တာကိုကပေးတင်နေစိတ်ဖြစ်တာအမှန်အစတင်ပဲဂူနာအကြောင်းပေါ့အဲ့တော့ကိုပေးလိုက်တာပဲသူတို့ကဘာပေးမင်ကိုကယတနာမရှိတော့ဘူးအဓိကကိုရဟဖို့မဟုတ်ကိုကဒီပေးတင်တယ်သူတို့အမျက်ဆိုတော့ဒီအားလေးတွေစိတ်ကတိမ်ဝင်းနူးညံ့ပါလို့မဟုတ်ရင်ဘယ်ရမ်းလို့ကိုကပဲသူကဒူးချင်းနေရအဲဒီဒီလောဘဇောတွေကအဲ့တော့ကိုစိတ်ကတမာရီလေးတစ်ခုလိုတယ်ဆိုဆရာပြောတယ်တိမ်ဝင်းနူးညံ့ဖို့လိုတယ်ဒီတမာဘာလို့တမာရီလိုလဲတမာရီရှိမှစိတ်ကတိမ်ဝင်းနူးညံ့သိတယ်ပေါ့နော်ဒီလိုလေးတွေဖြစ်လာမေတ္တာထားခြင်းနဲ့အားလုံးကိုကောင်းစားလာဒီလိုလေးလူမွေးရင်တော့နည်းနည်းကြမ်းတမ်းတယ်ဆရာအဲ့ဒီဟာလေးဖြစ်လာမှာသူကတစ်ခုနဲ့တစ်ခုတော့ဟိုဘုံမျိုးနိုင်နိုင်ကြီးတော့ဖြစ်ခဲ့တာမဟုတ်ဘူးဒီလိုအကြောင်းလေးတွေသူကဘောင်းဆုံလာတာပေါ့ဘောင်းဆုံလာတာပေါ့အဲ့တော့ဟိုကိုကပေးလိုက်တဲ့အခါမှာတားတဲ့နားတဲ့တွေတိတ်ဆိုစဉ်းစားတတ်တဲ့လေးချင်းတအားကြီးမရှိတော့ကိုတန်းနိုင်ရင်လုပ်တယ်မတန်းနိုင်ရင်မလုပ်တော့တာပဲရှိတယ်โอ้โหเมียง้าโอ๋บาลุตองจาละไอ้โหลสိတ်เตี้ยนี่สိတ်ไม่ผิดหรอกถ้ากู้ช้อยส์เว้ยลีกูลุ้นไหนลุ้นบ่ลุ้นไหนบ่ลุ้นไหนตูเมียโอ๋เมียง้าโอ๋บาลุตองจาลุ้นตาไอ้โหลပြောบ่ได้เนี่ยเยอะจังนะกูลุ้นไหนแลกูลุ้นไล่ได้บ่กูถ้ากู้บ้งกันจังบ่กูตัดไหนลุ้นยาล่ะเว้ยกูอโฟดีไม่ผิดตาลีกูจาเนี่ยเนี่ยล่ะสรุปไอ้โหลอะลีนี่คันซ้าล่ะเนี่ยเยอะจังเออว่าปิดตาတော့โหชုံးเนี่ยแม็ดเตี้ยนี่ไอ้โหลไปซินซ้าผิดတော့တန်တယ်မတန်ဘူးဆက်နောက်တော့ဆရာအဲ့ရလေးအမှတ်မတင်လေးပါဆရာဘာမှစဉ်းစားထားတာမဟုတ်ခုတရားတွေပြောတာဆိုလေဆရာဘာမှမပြင်းမစင်ဘူးလိုင်းထပဲပြောတာဘယ်အချိန်မှဒီတိုင်းပဲပြောတာပဲဆရာအဲ့လိုလေးတွေပါဆရာနဲ့ကျန်တဲ့တွင်တော့စကားများများပြောကြအဲ့ဒီတော့မားမားကြောက်လို့မပြောဘူးတယ်ပြောကျင်တယ်ပြအဲ့မားမားအဖြေထွက်ပါအဲ့လိုပါနော်အခုဟိုဒီဟိုရှုံးနေပြည့်တယ်လေးဆရာအတန်လေးကြားလို့ပါကျမ်းမှာအဲ့လိုဟိုပြောစရာစတိုရီအဲ့လိုညာရှိတယ်ကိုနပတ်သက်တာတွေအများကြီးပဲအဲ့လိုလေးတွေပါနော်ဒါလည်းအခုကြုံလို့လေးဒီဟာလေးတစ်ခုကြားလိုက်တာနဲ့ပြောပြရပါအဲ့ဒါကရှုံးနေမြတ်တယ်ဆိုရင်အစွန်တစ်ပါးတွေပါနော်ဒါတွေကိုအဲ့တော့ဒီလိုလေးသိသွားတာကိုဂျင်းတော့ဆရာအဲ့ကိုပညာလို့မကလရတီပဲသင်ထားတာဆက်စဉ်းစားကြတော့လို့ရောရောလေဘွေးတော့လည်းဘာမှမပြောတေးသွားတော့လေသိလားပြေးတယ်ငါပဲအငါပြောမင်းတေးတော့အတူတူကြောင်းတော့ရတယ်ဒါပေမဲ့ပညာမဖြစ်ခဲ့ကိုကိလေသာရှုံးနေမြတ်တဲ့ပုံမှာအဲ့ဒီဟာတွေဖယ်မရှားနိုင်ပညာရဲ့တည့်ရဲ့နဲ့ကိုမဖြစ်ခဲ့ဟင်းလားအငါတို့ပြောနေရလေဟမ်မင်းရှုံးရင်အတူတူကြောင်းတော့ယူတော်လို့ပြောတယ်အတိဒါပဲဒါပေမဲ့ပညာဖြစ်လာကိုစိတ်ထဲမှာအဲ့လိုတွေပယ်သွားနိုင်တာမပယ်နိုင်ဘူးဟင်းလားဒါပဲပညာဆိုတာဟာထပ်စဉ်းစားကြရအောင်မလို့တော့ဒီဟာကြီးတစ်ခုဟာဒီဟာရဲ့တည့်အဲ့လိုပေါ်သွားတာ